ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ညဆုံးမရှိတဲ့လူငယ်များနဲ့ပြန်နေပြီမိသားရဖွဲ့ခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်တယ်ဒီနေ့ညမှာပေါ့နော်စီစဉ်ဝင်ငါဖို့ရွေးချယ်ထားတာကတော့ဒီနေ့ဘုရားသခင်ရဲ့ကုစားပြုအခွင့်အာဏာကိုဒီနေ့ထိခိုက်ပြောဆိုခြင်းပေါ့နော်ထိခိုက်ပြောဆိုခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်တယ်ကျတော့ကိုဘုရားရဲ့ကိုစားပြုအခွင့်အာဏာကိုထိခိုက်ပြောဆိုမိတဲ့အခါမှာဒီနေ့ဖြစ်ပျက်သွားတဲ့အရာပေါ့နော်ဒီနေ့ဒီအရာလေးကတော့အာကဘာဦးကျန်းကို20ကနေ28မှာကနော်အေးနဲ့သူ့ရဲ့သားကြီးဖြစ်ပျက်သွားတဲ့အရာဖြစ်တယ်ဝုပြုရာ10ကနေ2နောက်စီရင်တော်ဝင်ကျမ်းခန်းကြီး12ကနေ15 16အထိပေါ့နော်အာဒီအကြောင်းအရာလေးတွေဒီနေ့ညမှာတော့ကျွန်မစီရင်တော်ဝင်12 15 16ထဲကပေါ့နော်ဒီနေ့တောလေယာကျမ်းပေါ့တောလေယာကျမ်းတကဒီနေ့အဖြစ်ပြက်လေးနဲ့ပြန်လည်ပြီးဆင်ခြင်ဖို့ရအတွက်အဲဒီမှာရှိတဲ့လူငယ်များနဲ့အဲမိသားရဖွဲ့ခြင်းပါတယ်အဲ့ဒီစင်းတော်ဝင်12 15 16ထဲကအဖြစ်ပြက်လေးကတော့နော်ကျွန်မနည်းနည်းလေးဖတ်ပြခြင်းနဲ့မောရှိဟာနော်ခုရှအမျိုးမိန်းမနဲ့စုံဖက်တည်ဖြစ်၍ထိုမိန်းမကြောင့်မေရိအန်နဲ့အာယုံဟာမောရှိကိုဖြစ်တင်ရဲ့သာရဖျားဒီမောရှိအားဖြင့်သာဗျာဒိတ်ပေးပေးတော်မူသလိုငါတို့အားဖြင့်လည်းပေးတော်မူသလိုဟုဆိုကြ၏ထိုစကားကိုသာရဘုရားကြားတော်မူ၏မောရှိသည်မြေကြီးပေါ်မှာရှိနေသောသူအပေါင်းတို့ထက်တာ၍နူးညံ့သိမ်မွေ့သောသဘောရှိ၏သာရဘုရားကလည်းသင်တို့သုံးယောက်သည်ပရိသတ်စည်းဝေးရတဲတော်သို့ထွက်သွားကြလောဟုမောရှိအာယုမီရီအန်တို့အားချစ်ချင်းမိန်တော်မူ၏သူတို့သည်ထွက်သွားကြ၏သာရဘုရားသည်မိုးတိမ်တိုင်ဖြင့်ဆင်းသက်၍ပရိသတ်စည်းဝေးရတဲတော်တကားဝါ၌ရက်လျက်အာယုနှင့်မီရီအန်ကိုခေါ်တော်မူ၍သူတို့သည်ချဉ်ကပ်ကြ၏သာရဘုရားကလည်းငါစကားကိုနားထောင်ကြလောသင်တို့တွင်ပရောဖက်ရှိနှင့်ငါသာရဘုရားသည်ထိုသူ၌ထူးဆန်းသောယူပါယုံအဖြစ်ကိုပြမည်သို့မဟုတ်အိမ်မက်အဖြစ်ဖြာသိပေးမည်အိမ်တော်တအိမ်လုံး၌တစ္ဆာဆောင်သောငါကြုံမောရှိသည်ထို့သို့မဟုတ်သူဖြာသိပေးသောအခါနည်းနည်းသောစကားအဖြစ်မပေးကိုယ်တိုင်ကိုယ်ကျက်ထင်ရှားစွာဖြာသိပေးမည်သူသည်သာရဘုရား၏ပုံတံကိုလည်းမြင်ရမည်တို့ဖြစ်၍သင်တို့သည်ငါကြုံမောရှိကိုဘဲကြောင့်ပြစ်တင်မှုသမီးဟုမိန့်တော်မူလေအမျက်တော်ထရေသာရဘုရားကြွသွားတော်မူသည်ဖြင့်မိုးတိမ်သည်တဲတော်ပေါ်မှကွာသွား၏မိမိအန်ဒီလည်းမူနာဆွဲ၍မိုးပွင့်ကဲ့သို့ဖြူလေ၏အာယုံကြည့်၍မေရိအန်နူဒီကိုမြင်လေ။အိုးအကျွန်ုပ်သခင်ကျွန်ုပ်တို့ဒီမိုက်တော်မှုကိုပြုမိ၍ပြမသောအဖြစ်ကိုကျွန်ုပ်တို့ပေါ်မှာတင်တော်မူမူပါနှင့်ကျွန်ုပ်တောင်းမှန်ပါ၏။ဖွားစားကပင်ကိုအသားတဝက်ပြက်သောအသေးကောင်ကဲ့သို့သူ၌မဖြစ်ပါစေနှင့်ဟုတောင်းပါနှင့်။မောရှိကအိုးဘုရားသခင်သူ၏အနာကိုပျောက်စေတော်မူပါ။ကျွန်ုပ်တောင်းမှန်ပါ၏ဟုသာရဘုရားအော်ဟစ်လေ၏။သာရဘုရားကလည်းသူဤအဘသည်သူဤမျက်နှာကိုတတွေးနှင့်ထွေးယုံမျှသာပြုနေသူသည်ခုနှစ်ရက်ပတ်လုံးအဆက်ကွဲခြင်းကိုခံရမည်မဟုတ်လောယခုတွင်သူကိုနှင့်ထိုး၍ခုနှစ်ရက်ပတ်လုံးတက်ပြန်မှနေစေထို့နောက်မှတက်သေးသူတစ်ခါဝင်စေဟုမောရှိအားမိန့်တော်မူသည့်အတိုင်းမေရိအန်ကိုနှင့်ထိုး၍သူသည်ခုနှစ်ရက်ပတ်လုံးတက်ပြန်မှနေရ၏မေရိအန်အနာမပြောင်းမီတန်အောင်လူများတို့သည်ဖြီးမသွားဘဲနေကြ၏သူနောက်ဟာဇရုတ်ရမပြောင်းရပါရန်တော်၌တည်ဆောက်ကြ၏အာမင်ဒီနေ့ဘုရားတော်လည်းအကြံအခန်းကြီး7ပေါ့နော်ဒါကမောရှိတို့မောင်နှမ3ယောက်ဟာပေါ့နော်ဒီနေ့မောရှိကကုရှအမျိုးသမီးကိုနော်စုံဖက်လိုက်တဲ့အခါမှာဒီနေ့အာယုံနဲ့မေရိအန်ကအပြက်ကိုတော့ခုခေတ်စကားနဲ့ပြောမယ်ဆိုအပြက်ပေါက်ကွဲပါပေါ့အပြက်ကိုပေါက်ကွဲပြီးတော့မှဒီကံလူမျိုးတွေကိုခေါင်းဆောင်နေတဲ့သူကဒါမျိုးကြီးဖြစ်ရလားဒါမျိုးလောက်ရလားဆိုပြီးတော့မှလေနော်ဒီနေ့ဖြစ်တဲ့ဆွတ်ဆွဲပြီးတော့မှလေနော်ဒီနေ့မောရှိကလေဘာမှပြန်မပြောဘူးတဲ့နော်မောရှိကဘာမှပြန်မပြောဘူးတဲ့ဒီအကြောင်းအရာလေးကိုဖတ်တဲ့အခါမှာနော်ဒီနေ့အဲသခင်ဖျားရဲ့ခေါ်တော်မူခြင်းနဲ့အလုံမှာအာယုံနဲ့မိမိအဟာမောရှိရဲ့အခွင့်အာဏာမှာရှိကြနော်ဒီနေ့မိသားစုမောင်နှမတဲမှာရှိတယ်ဆိုမဲ့မောရှိအာယုံနဲ့မိရိအန်ကမောရှိရဲ့အကူနဲ့အမနေရာမှာရှိတယ်။ဒါပေမဲ့ဘုရားခေါ်တော်မူခြင်းအောက်မှာအလုတ်အနေနဲ့ကြည့်မယ်ဆိုရင်တော့အာယုံနဲ့မိရိအန်ကမောရှိရဲ့အခွင့်အာဏာအောက်မှာပြန်ရှိတာဖြစ်တယ်နော်။ဆိုတော့ဘာလို့လဲဆိုတော့ဘုရားကမောရှိကိုပဲစကားပြောတာကိုအဲ့တော့သူတို့ဟာကုရှအမျိုးမိန်းမနဲ့မောရှိစုံဖက်တဲ့အခါမှာမပြောမရှင်းဖြစ်ပြီးတော့မှစိတ်မသက်မသာဖြစ်ကြတာနော်ယေဟောဝါကမောရှိအဖင်သာမိန့်ကြားသလိုငါတို့နဲ့လည်းအဲ့ဆိုရင်တော့နော်ငါတို့မှလည်းနော်အခုစကားနဲ့ပြောမယ်ဆိုငါတို့မှလည်းအသက်ရှိတာပဲငါတို့လည်းကိုယ့်ဖန်ကိုရှင်လို့ရတယ်ကိုယ့်ဖန်ကိုအဖေကငါတို့ကိုဖွင့်ပြနေတာပဲပေါ့နော်အဲ့လိုမျိုးနဲ့သူတို့လည်းဖြစ်တဲ့ဆွတ်ဆွဲတာပေါ့နော်အဲ့မှာတဲ့ဒီနေ့အဲဒီမှာသူတို့က
နောက်ဆုံးတော့ဘုရားသခင်ကတဲ့နော်တကယ်တော့တဲ့သူမဟာတဲ့သူမရဲ့မောင်ကိုမိသားစုဝင်ဟုတော့အခြေပြုချက်၌တည်တည်ဆုံးမခြင်းပြုနိုင်ပါလေတဲ့သို့တော်လည်းသူမဒီတဲ့သူမ၏ပါဇက်ကိုဖင့်တော်ခါဘုရားသခင်အလုတ်ကိုထိတွေ့မိ၍မောရှေရဲ့အနေအထားကိုကြော်လွန်သွားခဲ့တယ်။ကိုတော်၏အလုတ်၌ဘုရားသခင်သည်ကိုစားပြုအခွင့်အာဏာကိုမောရှေ၏လက်ထဲမှထားရှိတယ်နော်။အလုတ်နဲ့နော်အာဘုရားရဲ့အလုတ်ကိုတဲ့သွားပြီးထိတွေ့မိတာဖြစ်သွားတယ်မောရှေရဲ့အနေအထားကိုကြော်လွန်သွားခဲ့တယ်နော်မောရှေရဲ့အနေအထားကိုကြော်လွန်သွားခဲ့တယ်တနည်းအားဖြင့်တော့လေနော်ဒီနေ့ဘုရားသခင်ကမောရှေကိုဖိတ်သိမ့်ပေးထားတဲ့အရာဖြစ်တယ်နော်ဒီနေ့မိရိယံပြည့်တင်ဆွဆွဲတဲ့အရာကဟိုးမောရှေရဲ့ဒီအလုတ်ပိုင်းဆိုင်ရာအထိထိခိုက်သွားခဲ့တဲ့အခါမှာဒီနေ့နော်အာမိသားစုပြဿနာကြောင့်မောရှေကိုဆန့်ကျင်ပြောဆိုခြင်းဟာကြီးမားသောအမှားပြုလုပ်မိခြင်းပဲဖြစ်တယ်เนาะဒါကြောင့်ဘုရားကမောရှေကိုဣသေလလူမျိုးတွေအီဂျစ်ပြည်မှာခေါ်ထုတ်ဖို့ခန့်အပ်ခဲ့တယ်သို့ပေမဲ့မိရိယံကအထင်သေးခဲ့တယ်เนาะအဲ့ဒီအထင်သေးခဲ့တဲ့အရာကဘာဖြစ်လဲဆိုတော့ပေါက်ပွဲပြီးထွက်လာခဲ့တဲ့အရာပဲဖြစ်တယ်เนาะတခါလေကျမတို့တွေလည်းကိုယ့်ရဲ့ဥဆောင်သူတွေလေကိုယ့်ရဲ့ဥဆောင်နေတဲ့သူတွေကိုเนาะတစ်ခုခုလေးမှာပေါ့เนาะထင်သေးတာတို့ဟလာเนาะတိတ်ပြီးတော့မှเนาะအထင်မကြီးတာမျိုးတို့အဲ့လိုမျိုးလေးတွေရှိတယ်ဆိုရင်ကျမတို့ကဘာဖြစ်လဲဆိုတော့ဆက်ဆံဖြည့်ရှင်းဖို့လိုအပ်တာဖြစ်တယ်เนาะကို့ဥဆောင်ပေးတဲ့နေရာမှာထားတဲ့သူလေကျမတို့တွေကမထီမဲ့မြင်ပြုတ်ချင်တဲ့အရာလှောင်ချင်းတလူလူအဲ့လိုမျိုးလေးတွေဘာလို့ဆိုတော့တစုံတစ်ခုအမားရင်းဖြစ်လာတဲ့အခါမှာအဲ့ဒါကကျမတို့ထဲမှာငုတ်နေတဲ့အတီးအပွင့်ကချက်ချင်းပေါ်လာတာဖြစ်တယ်ဒါကြောင့်လေဒီနေ့တင်းရဲ့ညီကိုမောင်နှမရင်းနဲ့ဆက်ဆံဖြည့်ရှင်းမှုပြုခြင်းဟာပြဿနာမရှိပါသို့တော်လည်းတင့်အတွက်ဘုရားရဲ့အခွင့်အာဏာကိုဆန့်ကျင်ပြောဆိုခြင်းကတော့ပြဿနာဖြစ်သွားပြီပေါ့နော်ဒီနေ့အညီကိုမောင်နှမတွေနဲ့ဆက်ဆံဖြည့်ရှင်မှုကတော့ပြဿနာမရှိပေမဲ့အခွင့်အာဏာကိုပါလေနော်ဆန့်ကျင်လာခြင်းကပြဿနာဖြစ်တယ်ဒါကြောင့်အာယုံနဲ့မိရိယာနှစ်ဦးလုံးကဘုရားရဲ့အခွင့်အာဏာကိုသိရှိခဲ့ခြင်းမရှိဘူးသူတို့ဒီဇာတိအခြေပြုနေရာတွင်ယက်တည်ခြင်းအပြင်ပုံကံတတ်သောစိတ်နှလုံးကိုမွေးမြူခဲ့ကြတယ်တဲ့မောရှိကဘာမှပြန်လေဖြေကြခဲ့ခြင်းမပြုပါနော်အဲဒီနေ့ဇာတိအခြေပြုခြင်းနော်ဒီနေ့အာယုံနဲ့မိရိအံကလေဘာလဲဆိုတော့ပြေတနာကိုပဲဘူပြုတာပြေတနာဘူပြုတဲ့အခါမောရှေကဘလို့မှဒီကုရှအမျိုးသမီးနဲ့လက်မထပ်တဲ့မောရှေအမားလုပ်ပါတယ်နော်မောရှေလုပ်တဲ့အရာကမှားတယ်ဒါပေမဲ့လေနော်ဒီနေ့ဒီအရာပေါ်မှာအခြေမပြုတင့်ဘူးတဲ့နော်ဒီနေ့သူတို့ဟာဇာတိအခြေပြုနေရာမှာယက်တီပြီးတော့မှဒါပေမဲ့တဲ့မောရှေကတော့ဘာတခုမှမတုံ့ပြန်ဘူးတဲ့သူဒီတဲ့ဘုရားသခင်ခန့်အပ်ထားသောအခွင့်အာဏာရှိသူဖြစ်ပါကတစုံတရာများသူ့ကိုကာကွယ်ရန်မလိုအပ်ကြောင်းသူသိခဲ့တယ်တဲ့။အိုးသခင်ယေရှုကျွန်မအဲ့ဒီအရာလေးကိုအရင်ကြိုက်တယ်။ကိုယ့်ကိုဘုရားကပေးထားတဲ့အခွင့်အာဏာအခွင့်အာဏာအတွက်ဒီအလုတ်ကိုလုပ်နေတယ်လို့ကိုယ့်ထဲမှာစိတ်ချတက်တည်မှုရှိတယ်ဆိုရင်လူများကကျွန်တော်တို့ပြစ်တင်ဆွဆွဲရင်လည်းတုံ့လှုပ်စရာမလိုပါဘူး။ပြန်ပြီးတုံ့ပြန်စရာလည်းမလိုပါဘူး။အိုးဆက်ဆက်ထိမခံလဲဖြစ်နေစရာလည်းမလိုပါဘူး။နော်ဒီနေ့ဖះကကိုကိုနော်ဒီမှာဥဆောင်ရမယ့်နေရာအနေထားမှာထားတယ်နော်အာဥဆောင်သူဆိုတဲ့အရာကလေနော်ဥဆောင်သူဆိုတဲ့အရာဝိညာဉ်ရေးရာဆိုင်ရာအခွင့်အာဏာဟာချိုးပန်းခြင်းကနေရလာတာမဟုတ်ဘူးနော်ဒီနေ့ဖះအသက်ကိုရှင်ထွက်ရင်ရှင်ထွက်ရင်ဖះကိုခွင့်ပေးရင်ခွင့်ပေးရင်လည်းအလိုလိုဥဆောင်တဲ့သူဖြစ်လာတဲ့အရာပဲဖြစ်တယ်နော်ဒီနေ့တစုံတစ်ခုကိုတတ်မဲ့ခြင်းလူလားခြင်းရှိလို့ကျမတို့တွေကနော်ဥဆောင်သူလှုပ်ချင်တဲ့အရာမျိုးဆိုတာအတုပဲဖြစ်တယ်နော်အတုပဲဖြစ်တယ်အဲ့တော့မောရှေကလေကောင်းကောင်းသိတယ်သူကဥဆောင်သူမဖြစ်ချင်ပါဒါပေမဲ့ဘုရားကသူ့ကိုဘာဖြစ်လဲအခွင့်အာဏာပေးထားတယ်ဆိုတော့သူသိတဲ့အခါမှာမိရိယာနဲ့အဲဟိုပါလေဒီအိုင်ရွန်ကိုလေနင်တို့ငါ့ကိုပြောပိုင်ခွင့်မရှိဘူးနော်ငါဘာတူလဲအဲအဲ့လိုမျိုးသူပြောစရာမလိုပါဘူးမောရှေကသူနှုတ်ပဲပိတ်နေတယ်တဲ့နှုတ်ပဲပိတ်နေတယ်သူ့ကိုဆန့်ကျင်ပြောဆိုသူတဲ့ဟာတေချင်းကိုလည်းထိတွေ့ရတော့မယ်ဆိုတော့သူတိသွားပြီမောရှေကလည်းစိတ်မကောင်းပဲဖြစ်ပေးနေတာနော်စိတ်မကောင်းပဲဖြစ်ပေးနေတာဒီနေ့ဖះခွဲခန့်မှခန့်အပ်ထားတဲ့နော်ညီကိုမောင်နှမတွေကိုကျမတို့တွေကလေသွားပြီးပြစ်တင်ဆွဆဲတာမျိုးတွေပြောတဲ့အခါမှာလေနော်အာဒီနေ့တကယ်ဖះခန့်အပ်ထားတဲ့သူတွေကအဲ့ဒီအရာကိုကြားတဲ့အခါမှာလေစိတ်မကောင်းပဲဖြစ်ပေးတယ်။ဝမ်းနေတယ်ဘာလို့လဲဆိုတော့အထဲမှာကိုကိုကိုတိနေလို့ပဲဖြစ်တယ်။ငါကနော်လှုပ်နေတာမဟုတ်ဘူးအထဲမှာဖះဖြစ်စီပေးနေတာ။အဲ့ဆိုရင်ကျမတို့ကဘာလဲဆိုတော့ဒီနေ့ပြန်ပြီးတုံ့ပြန်စရာလည်းမလိုပါဘူး။နော်စုပဲတောင်းပေမောရှိကတော့လေအိုးဖះသခင်ဟလာသူကတော့မေရိယံတော့တည်ခြင်းတော့ထိတွေ့ရတော့မယ်ဆိုတဲ့အရာမောရှိကလေနော်ဒီနေ့ဒီကုရှအမျိုးသမီးကိုယူတာကနော်ရည်ရွယ်ချက်ရှိရှိနဲ့ယူတာမဟုတ်ပါဘူးဖခင်ရဲ့အခွင့်အာဏာအောက်မှာဖြစ်ပျက်တဲ့အရာပဲဖြစ်တယ်
น้องพยายามอ่ะคุยอ่านอ่ะเอามาชิดเดียดได้ยาแบบชิดเดียพารู้สึกตัวเล็กพยายามเนี่ยตัวนี้เด็ดแบบชิดเดียดน้องช่วยข้าจ้ารอแต่ข้าจะเลยพยายามก็จะมารู้กูน้องพอทุกสิ่งอะไรสิเลยพยายามจะมารู้เรื่องกูน้องทีนี้จะมารู้กูพูดเพียงสิ่งอะไรสิเด็กข้ามาน้องนี่แหละไม่จ้าได้ยาเลยที่เนี่ยเท่ามันไม่ปาร์ได้ยาเลยแต่เราได้ยาเลยสิได้ปาร์เลยไอ้ลูกมีอะไรสิได้ข้าได้มาน้องมอชิกูเป็นสามีเวสิเดมอชิฮาร์สามีเวจ้าตัววิบอมิริอันเนี่ยอายุงาเลยมอชิฮาร์สามีเวจ้าตัววิสุวิทาวิวันตาระแต่แกจ้าตัวละตัวจ้าตัวละเขาเด็กน้องถ้าจำไม่รู้ทีนี้ก็เองกาวันที่ยากะอามาตุกุลไลเดส่วนยังเปรูดีกว่าสามีเวสิเดสุราวทีนี้ตัดที่ท้าบุลเลยน้องก็ยังเองกาวันนี้กูมังนมาตียาวะเจตนาตุกุพี่พี่ส่วนเนี่ยกูก้าวบรรลุนั่งลงด้านเนี่ยไอ้ดีเองก้าวเนี่ยเจตนาฉันตั้งเป็นนี่เลยสัตว์เปรตเทศสามีเวสิไลด้าสุดเนาะถ้าเจ้าที่นี่ที่นี่มาตะเคียนโอ้เลยมอชิกาเลยตุนกูพี่ยามรู้อับปากูเลยพี่อาตะเคียนตุกูอควยอาณาเปย์ท่าตีเวตุกูเลยหาสกับพี่อุศยามรู้กูเลยเนาะเช่นเตหากาควยยามรู้อับปากเจ้ามาตุดีอควยอาณาชีตัวจังพี่ดีมอชิฮะปฐมาอุซงพี่อาเยอควยอาณาวงขังเกเรทุนเอามาตูหาอภิอาณาเช่นดีหูดอพยาธิเขียนกูซาบอยู่ไหนเข้าไปตูหาเมจีบอกมาชินีตัวตูปองรูเทตายนุญาตัวตัวสีเลยมอชีกูซาบอยู่เลยอภิอาณาพยาเยอภิอาณาเช่นเดียอภิอาณาชีตูอาลงหาพยาอาเป็นกูซาบอยู่ข้างท่าจินพี่แต่ส่งเดียวมาตูรูเผชิญจินมาอยู่ไหนมาเลยโอ้ที่เขียนชูทีนี้ตะขาดยาจมารูเนาะน้าเลมูด้วยราดิบเต็มสุดสุดขยันเลยยาดิชีเดียข้ามาเนาะพวกพยาก็ที่มูยากุลุกสีเดียสุราบุตรชาเดียส่วนจมารูว่าเอริยาบอกมาต้องลุกเสียมาดูเบาดูอเมียจีอาพิเต็มสุดสุดเนี่ยพยาก็งาอุติมูยากุให้สินิราตีชาเดียลูกพูดเท่ามาสิชามูตัดติชินิเดียส่วนจมารูว่าเอริกูพิเต็มสุดสุดนิเดียตุเรจมารูเปียบีโรมายันตุเอเซียยันพิวเซียทีนี้มลูกูเนื้อวัวสันนิบุเว็บเสร็จปุ๊บสุราบอเนาะทีนี้มอชีเอพิจิตรเทกันนี่ทีนี้ผมอายามีเลยน้าตุรุยปงการเนี่ยสกายฮะแท็กกูแต่ตัวนี้เนาะเอามาพิจารณาตัวนี้ทีนี้อาพี่น้องเลยอายุเนี่ยไม่รู้อย่างไรเสียสันพิจิตรจะมาพิวเนาะเสียสันพิจิตรจะมาพิวได้อาคามาเนาะเอดีเอียก็ไปที่แต่ตัวเลยสุอาแท็กที่แต่ตัวอาพี่เลยเนาะตุรุมอชีอุเลตุรุพิจิตรสุเสร็จแต่ไม่มอชีตุรุพยามีมาต้องพยามแต่แกเรามอชีตุรุพยามีมาต้องพยามกันเด็กค่ะเนาะทีนี้ตุรุที่พาลูกอ่ะมั้ยเสียสันพิจิตรจะมาพิวอ่ะมอชีก็เลยเนาะภาษาปิ่นนี่งาเนี่ยงารู้งากูပြောじゃမလို့กูပြောပိုင်ခွင့်မရှိဘူးလို့ပြောရင်တော့ဒါတကယ်ကိုအထက်ကိုတက်သွားရမယ်ပြဿနာဖြစ်တယ်ဒါပေမဲ့မောရှင်နှုတ်ပိတယ်မောရှင်ဘာမှမပြောဒါပေမဲ့သူတို့ကတော်လားဆိုမတော်ဘူးเนาะဒါနဲ့ဒီအရာဘာလဲဆိုတော့ကိုယ့်ရဲ့အထက်မှာထင်မြင်လွဲခြင်းတွေတည်ခြင်းတွေဝင်လာပြီဆိုရင်ကျမတို့ဟာဆက်ဆံဖြစ်ခြင်းအမှုကိုပြုဖို့ဖြစ်တယ်အဲ့ဒီဆက်ဆံဖြစ်ခြင်းကိုမပြုတဲ့အခါမှာအဲ့ဒီတည်ခြင်းဟာအထက်ကိုတက်သွားတာဖြစ်တယ်พยาธิโตทีดาဖြစ်တယ်เนาะพยาธิခင်ကိုตั้วทีดาဒါကဥဆောင်တဲ့သူရဲ့လို့မှမဟုတ်ပါဘူးကိုအင်္ဂါဝင်အချင်းချင်းနဲ့မှလည်းပဲဒီတည်ချင်းနေအထင်မြင်လွဲချင်းနေเนาะကြီးမရဖြစ်နေတာမျိုးတွေဖြစ်လာပြီဆိုရင်အထက်အရာစီတို့ဘုရားရဲ့ပန့်ရှင်းခြင်းကိုตั้วပြီးမထိခတ်မိကျမတို့တွေဟာဘာလုပ်လဲဆိုဒီနေ့ကျမတို့ထဲမှာရှိတဲ့အရာတွေအားလုံးကိုဒီနေ့မကောင်းတဲ့အရာတွေပေါ့နော်တယောက်နဲ့တယောက်အထင်လွဲစေတဲ့အရာတွေတည်တည်လာပြီဆိုတာနဲ့အဲ့ဒီတည်ကိုမွေးဖွားခွင့်မပေးဘဲနဲ့တည်ပြတ်သွားစေဖို့ရန်အတွက်အရေးကြီးတယ်နော်မအာယုံနဲ့မီရီယန်ကအဲ့ဒီအရာကိုမပြုတဲ့အခါမှာအထက်ကိုတက်တယ်နော်အငယ်20နှစ်မှာဒါကြောင့်ဘုရားအမျက်ထွက်တယ်တဲ့လူဟာတဲ့ကိုစားပြုတ်ခွင့်တာအာနာကိုထိတွေ့လိုက်တဲ့နေ့တိုင်းနဲ့သူဒီထိုပုံကုန်၌ရှိတော့ဘုရားကိုထိတွေ့လိုက်ပြီသူဒီကိုစားပြုခန့်ထားတော့အခွင့်အာဏာကိုပြင်မာတယ်နဲ့တပြိုင်နက်ဘုရားသခင်ကိုလည်းပြင်မာတယ်အခွင့်အာဏာဟာလူရဲ့ကြိုးပမ်းရယူခြင်းမဟုတ်ဘူးတဲ့ဘုရားရွေးချယ်ခြင်းဖြစ်တယ်ဒါကြောင့်ဘုရားသခင်ကသူတို့၃ယောက်ကိုခေါ်ပြီးစည်းဝေးရတဲ့ဟူသွားတဲ့အခါမှာအဲ့ဒီချိန်ထိမီရီအန်ကဘာဖြစ်လဲလုံးဝကိုနော်အခုကြည့်သူက confident အပြစ်ရှိတယ် confident အပြစ်ရှိတယ်အခုမောရှေကိုဘုရားဆုံးမတော့မှာငါနဲ့ယောအာယုံဟာမှန်ကန်ကြောင်းကိုဖះကပြတော့မယ်เนาะအမှန်တရားပါပဲမောရှိကဒါမျိုးတပားမျိုးသားမိမကိုယူလဲဆိုတာတကက်ကိုမလုပ်လဲဒီနေ့တကက်မှားရင်တော့အရာပါပဲဒါပေမဲ့အဲ့ဒီမှားရင်ချင်းကိုကိုကသွားပြီးဖះနေရာမှာစီရင်လိုက်တဲ့အခါမှာဒီနေ့ဘာဖြစ်သွားလဲဆိုတော့เนาะဒီနေ့အဲ့မှာဖះသခင်ကနောက်ဆုံးသူတို့ကိုခေါ်ပြီးတော့မှာเนาะဒီနေ့
မောရှိတင်ဟာကုရှမျိုးမိမကိုစုံဖက်ပြီးမိသားစုနဲ့ပျော်ရွှင်ခြင်းမရှိအောင်ပြုခဲ့ပြီးငါတို့ဒီဘုရားသခင်ကပြောစရာများစွာရှိသည်ဟုသူကစဉ်းစားခဲ့မှာပဲတဲ့ဒါပေမဲ့တဲ့ဘုရားကမောရှိဟာငါ့ရဲ့ဂျုံဖြစ်တယ်သူဟာငါ့အိမ်တော်တအိမ်လုံး၌တစ္ဆာဆောင်တော်သူဖြစ်တယ်သူဖြစ်၍တင်တို့ဟာငါ့ဂျုံမောရှိကိုဘယ်ကြောင့်ပြစ်တင်သလဲဆိုပြီးသူကပြောဆိုခဲ့တာဖြစ်တယ်နော်ဘုရားသခင်ကနော်ဒီနေ့မောရှိကိုနော်ကြည့်ရှုတဲ့အခါမှာမောရှိကိုဘုရားသခင်ကြည့်ရှုလိုက်တဲ့အခါမှာနော်စီမံကိန်းကိုတည်ဆောင်နေတော်သူလို့ပဲမြင်တာဖြစ်တယ်နော်အဲ့လိုဆိုရင်စီမံကိန်းကိုတည်ဆောင်နေတော်သူအဖြစ်ဖြစ်တဲ့ကျွန်တော်တို့တွေမှာပိသားရှိတဲ့အတွက်ကျွန်မတို့တွေအားလုံးဟာဘာဖြစ်လဲဆိုတော့အာနယ်သွားတဲ့အရာမှားရင်းသွားတဲ့အရာအတိမ်အဆောင်တွေဆိုတာအဆက်အပြောက်တွေဆိုတာရှိတယ်နော်ရှိပါတယ်ဒါပေမဲ့ဒီအဆက်အပြောက်တွေကဘုရားစီမံကိန်းကိုရပ်တန့်သွားစေတဲ့အထိဘာဖြစ်လဲဒီနေ့မောရှိရဲ့အပြစ်ကနော်မလုတ်နိုင်ပါဘူးမလုတ်နိုင်ဘူးအဲ့တော့ဘုရားကဘာဖြစ်လဲမောရှိကိုငါရဲ့ကျွန်းလို့ပဲသူကသတ်မှတ်ထားတာဖြစ်တယ်နော်ငါရဲ့အိမ်တော်ကိုဘာဖြစ်လဲစောင့်ထိန်တော်သူတအိမ်လုံးမှာတစ္ဆာစောင့်တော်သူဖြစ်တယ်ပေါ့နော်ဆိုတော့မောရှိဟာသူ့ရဲ့အယိချင်းတွေသူ့ရဲ့ဘုရားဘယင်ရဲ့သားဖြစ်ခြင်းဆိုတဲ့အရာတွေအကုန်လုံးချုပ်ဖောက်ခံပြီးတော့မှနှစ်ပေါင်း40တိတိနော်ဒီနေ့တိုးကိုကြောင်းပြီးတော့မှဘုရားရဲ့ဖြစ်ပေးခြင်းကိုခံခဲ့တဲ့သူဖြစ်တယ်နော်ဆိုတဲ့အခါကျတော့ဒီနေ့ဘုရားကနော်ပြီးမောရှိရဲ့နှလုံးသားကိုကြည့်ပြီးနူးညံ့သိမ်မွေ့နော်နူးညံ့သိမ်မွေ့တယ်ပြီးတော့ဘုရားရဲ့ဝိညာဉ်တော်ရဲ့ခိုင်းစေချက်အတိုင်းတသွေမတိမ်လိုက်နာဆောင်ရွက်နေတော်သူဖြစ်တယ်ဆက်ခါကြတော့ဒီနေ့အပြစ်တစ်ခုကိုပဲကြည့်ပြီးတော့မှဘုရားက reject လုပ်တဲ့ဘုရားမဟုတ်ဘူးအကုန်လုံးမောရှိရဲ့အစကနေအဆုံးအထိနော်ဘုရားကမောရှိကိုရွေးချယ်ထားတာဖြစ်တယ်ဒါပေမဲ့တခါတလေကျမတို့တွေကနော်လူတယောက်ကိုအဆက်အပြောက်လေးကိုကြည့်ပြီးတော့မှ reject လုပ်ခြင်းတယ်ဘုရားစီမံကိန်းတွေကနေဘာလုပ်ပလိုက်တယ်ဖယ်ပလိုက်ခြင်းတယ်နော်ဖယ်ပလိုက်ခြင်းတယ်အဲ့ဒီအရာကနော်မောရှိပြုလုပ်တဲ့အပြစ်ထက်ပိုပြီးကြီးလေးတာဖြစ်တယ်မီရိယံပြုလုပ်တဲ့အရာကဘာလို့လဲလို့ပြောတော့အဲ့ဒီအရာမောမီရိယံပြုလုပ်နေတဲ့တေချင်းကဖះရဲ့စီမံကိန်းယန္တရားကိုဘာဖြစ်လဲရပ်တန့်သွားစေနိုင်တယ်နော်ရပ်တန့်သွားစေနိုင်တယ်ဒါကြောင့်ဒီနေ့ဘာဖြစ်လဲဆိုတော့ပုပ်ကိုယ်တော်ဖြစ်တဲ့ဖះကိုသွားပြီးထိခိုက်တဲ့အရာဖြစ်တယ်ပြောလိုက်တဲ့အရာကပြစ်တင်ဆွတ်ဆွဲခြင်းတွေကတော့ဘာမှမဟုတ်ပေမဲ့နော်ဖះစီမံကိန်းကိုဘာဖြစ်လဲရပ်တန့်သွားစေနိုင်တဲ့အရာနော်မောရှိကိုလူတွေအားလုံးကထင်မြင်သေးသွားပြီးတော့မှအဲ့တေချင်းတွေဟာဣတိလလူမျိုးတွေအားလုံးကိုပြန့်နှံ့သွားနိုင်တဲ့အရာကြီးဖြစ်တယ်နော်ပြတ်နှက်သွားနိုင်တဲ့အရာအခုမောရှေယူထားတဲ့ကုရှမိန်းမနဲ့နော်ကုရှမိန်းမမောရှေယူထားတယ်ဒါမဲ့အဲ့ဒီပြဿနာမောရှေတယောက်တည်းပဲဆက်ဆံဖြစ်ရှင်းရမှာဖြစ်တယ်ဒါကစီမံကိန်းယန္တရားကိုပါဖြစ်လဲပြတ်မသွားစေနိုင်ဒါပေမဲ့မီရိအန်ရဲ့ပြစ်တင်ဆွတ်ဆွဲနေတဲ့အရာကပါဖြစ်လဲယန္တရားကိုပါဖြစ်လဲဆိုတော့ပြတ်သွားစေနိုင်တဲ့အရာနော်စီမံကိန်းဟာခရစ်တော်ကိုတော်တိုင်နဲ့ဖြစ်တယ်ပုပ်ကိုတော်ကိုတော်တိုင်နဲ့ဖြစ်တယ်ဒါကြောင့်တခါလေကျမတို့တွေကဒီမှာစကားကဘာမှမဟုတ်ပါဘူးလေဆိုတဲ့အရာမျိုးနဲ့နော်ဒီနေ့ကျမတို့တွေကပော့ပော့ရော်ရော်နဲ့ပော့ပော့တန်တန်နဲ့ပြစ်တင်ဆွဆဲချင်းဆိုတဲ့အရာမျိုးတွေကမပြောဖို့အရေးကြီးတယ်။ကိုယ့်ရဲ့ထင်မြင်ယူဆချက်တွေနဲ့ကိုယ့်ရဲ့ခံစားချက်တွေနဲ့ကျမတို့တွေကဘာဖြစ်လဲဆိုတော့အင်္ဂါဝင်များကိုပြစ်တင်ဆွဆဲချင်းမပြုဖို့အရေးကြီးတယ်။ဒီပြစ်တင်ဆွဆဲပြီးထင်မြင်ယူဆချက်တွေနဲ့ကျမတို့ပြောလိုက်တဲ့အရာကစီမံကိန်းယန္တရားကိုဘာဖြစ်သွားလဲဆိုတော့ရပ်တန့်သွားနိုင်တယ်။အေးဒီနေရာမှာလေအဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီနေ့မောရှိဘုရားပေးထားတဲ့အခွင့်အာဏာဝိညာဉ်ရေးဆိုင်ရာအခွင့်အာဏာဟာကြိုးပမ်းအားထုတ်ခြင်းနဲ့ရတာမဟုတ်ဘူး။ဘုရားကရွေးချယ်ပြီးပေးထားတာဖြစ်တယ်နော်။အိုးသခင်ယေရှု။အဲ့လိုပဲဒီနေ့အသက်၌ကျမတို့နော်ဒီနေ့အသက်၌လဲပတ်လာတဲ့ယန္တရားထဲမှာလဲပဲလေ။နော်ဒီနေ့ဥဆောင်သူဖြစ်တဲ့ညီကိုမောင်နှမတွေကလေဝန်တာစိတ်ယူရင်းနဲ့ဥဆောင်သူဖြစ်လာကြတာဖြစ်တယ်။အခကျင်းငွေတွေနဲ့နော်အိုးနိုင်ငံခြားပြန်အိုးဘွဲတွေသွားယူပြီးတော့မှဥဆောင်သူဖြစ်ချင်လို့အပြတ်အထုတ်ပြနေတဲ့သူလည်းမပါပါဘူးနော်ညီကို witness တွေကဆိုအပြတ်ပြောတယ်နော် watchman တွေကဆိုဥဆောင်သူအရန်လုချင်တဲ့သူတဲ့ဥဆောင်သူဘတော်မခံနဲ့တဲ့ဘာလို့လဲဆိုရင်အဲ့လိုမျိုးသူကဘတော်မှဥဆောင်သူဖြစ်ဖို့အရေးချင်းမမီဘူးတဲ့အိုးသခင်ယေရှုအဲ့လိုဆိုရင်စစ်မှန်သောအသင်းတော်အသက်တာဥကောင်းခရစ်တော်နဲ့ချိတ်ဆက်နေသောအသင်းတော်အသက်တာမှာဥဆောင်သူဖြစ်လာတယ်ဆိုတာတနည်းအားဖြင့်ဘုရားရွေးချယ်လို့လည်းဖြစ်တယ်။တနည်းအားဖြင့်ဘာဖြစ်လဲ?ကိုယ့်ရဲ့ကြိုးပမ်းအားထုတ်မှုတွေကြောင့်နော်ကိုထင်ရှားခြင်းလို့မဟုတ်ပါဘူး။နော်တကယ်ဝန်တာစိတ်နဲ့ဖြစ်လာတဲ့သူတွေကိုဒီနေ့ကျမတို့တွေကထင်မြင်ယူဆချက်တွေနဲ့နော်ပေချင်းတွေနဲ့သွားပြီးတော့မှဝေဖန်ပြစ်တင်ဆွတ်ဆွဲလိုက်တဲ့အခါမှာဒီအရာတွေကဘုရားစီမံကိန်းလမ်းကြောင်းမှာလူတွေကိုများစွာနှောင့်နှေးသွားစေတဲ့အရာဖြစ်တယ်။အဲ့လိုဆိုရင်ဥဆောင်သူတွေမှားနိုင်လားဆိုမှားနိုင်ပါတယ်။မှားနိုင်ပါတယ်။ဒါပေမဲ့နော်မှားသွားတဲ့အမှားတွေက
เนาะทีนี้ไอ้อู้ส่องตูนี่กูเนาะพยาก็เปลี่ยนไปแล้วมาไซต์ติดันเยอะแยะอย่าชื่อบาเนาะทีนี้ยันเตียจีเล็บปัดตั้วได้อย่าตะคู่ลงจีตั้วสิแม้อย่าส่วนเนาะอู้ส่องตูนี่ก็แล้วพยาก็บาผิดแล้วตนเต็มมาไปผิดเลยปะเนาะだเจ้าทีนี้อขွင့်อานาสว่าพยากูโดไรผิดเลยสีมังเกสว่าแล้วพยากูโดไรเนี่ยผิดเลยมอชีกูပြောสู่နေခြင်းဟာရွေးချယ်ခြင်းကိုဆန့်ကျင်ပြောစုနေလည်းဖြစ်တယ်။ဒါကြောင့်လည်းဒီနေ့မိရိယံဘာဖြစ်လဲဆိုနူလာဆွဲသွားတာ။ဖះမျက်မှောက်တော်နဲ့ဘာဖြစ်လဲ။ဖះကသူ့ကိုမျက်နှာလွှဲလိုက်တာဖြစ်တယ်တဲ့နော်။၎င်းဒီဖះသခင်အပြင်ဖြစ်ပွားစေခြင်းဖြစ်ပြီးတဲ့ကူးဆက်ခြင်းကြောင့်လာတာဟုတ်ဘူးတဲ့။နူနာဖြစ်ခြင်းဟာကုချမိမမျိုးကိုစုံဖက်ခြင်းနဲ့ပုံမူကောင်းမွန်ခြင်းမရှိဘူးလား။အတွင်းပိုင်းပုံကန်ခြင်းဒီထင်ရှားထွက်ပေါ်လာပြီးနဲ့တပြိုင်နက်၎င်းဒီနူနာဆွဲသောသူဖြစ်လာတယ်။နူနာဆွဲသောသူများဟာအပြင်သို့ထုတ်ထားခြင်းခံရမယ်။လူတို့ဟာသူတို့ထံသို့မချင်းကပ်ရ။သူတို့ဒီမိတ္တာရဖွဲ့ခြင်းအလုံးကိုဆုံရှုံသွားတယ်။အိုးသခင်ရှု။တော့ဒီနေ့အဲ့ဒီမှာအာယုံကအယံလန့်သွားတာဖြစ်တယ်။အာယုံကအယံလန့်သွားတာဖြစ်တယ်။တကယ်တော့သူလည်းကြံရပါတယ်မှာပါတယ်။တော့လန့်သွားတယ်။ဒါပေမဲ့တကယ်နှုတ်နဲ့ပြောတာကမိရိယံဖြစ်တယ်ပေါ့နော်။ဆိုတော့ဒါကြောင့်ဘုရားသခင်ကမိရိယံကိုအနာမပြောက်ဘူးခုနှစ်ရက်ပတ်လုံးတက်ပြင်ထုတ်ထားခိုင်းတယ်။ခုနှစ်ရက်ပြတ်ပြည့်ပြီးမှသာနော်အကုန်လုံးသူတို့လေဣတိလလူမျိုးတစ်မျိုးလုံးရက်နေရတာဖြစ်တယ်အကုန်လုံးပါဖြစ်လဲခီးစင်တွေအကုန်လုံးကိုပါဖြစ်လဲရက်နာပလိုက်ရတယ်အိုးတခင်ချူဒီနေ့ကျမတို့အတင်းတော်တက်တာထဲမှာနော်နူနာဆွဲသွားပြီဆိုရင်ကျမတို့အတင်းတော်အတက်တာရန်တရဟာရက်တက်နေပါတယ်ရက်တက်နေပါတယ်တိတ်ပြီးတော့မှဘုရားရဲ့စီမံကိန်းကိုနှောက်ရှက်ပေးတော့အရာပဲဖြစ်တယ်ဒါကြောင့်ကျမတို့ဒီနော်ခံစားချက်တွေကိုအသွေးတော်နဲ့ဆေးကြောဖို့လူတယ်နော်ပြီးရင်နှုတ်ကပတ်တော်ရေနဲ့တန့်စင်ခံဖို့လူတယ်နှုတ်ကပတ်တော်ရေဆိုတာအခုလိုမျိုးအင်္ဂါဝင်အချင်းချင်းပြန်လဲစီးဆင်းတဲ့အရာနော်နှုတ်ပတ်တော်ထဲမှာကျမတို့ဒီအရာအဲ့နှုတ်ကပတ်တော်တွေကကျမတို့ပြန်လွတ်မြောက်လာစေတာနော်ပြီးရင်ကိုယ်ကိုယ်တိုင်လည်းခံစားချက်တွေအတိညာဉ်တွေအလိုဆန္ဒတွေကိုချိန်နိုင်တယောက်ချင်းစီဟာအသွေးတော်နဲ့ဆေးကြောဖို့လူတယ်ညီအကိုမောင်နှမတယောက်ယောက်ကအဲ့ခံစားချက်နဲ့အတင်းတော်ထဲမှာဆက်ပြီးပါနေရင် तू ကဘာဖြစ်လဲ तू ခံစားချက်ကိုဂျာနဲ့တယောက်ကိုရင်ဖွင့်လဲအဲ့တယောက်ကလည်းပဲအဲ့ဒီအနူတွေစွဲသွားတာเนาะဒီနေ့ဝိညာဉ်ရာနူတာကတော့မမြင်ရပါဘူးဒါပေမဲ့ဘာဖြစ်လဲဖះကတော့မြင်ပြီးအတင်းတော်ရန်ရိုင်းတခုလုံးဖြတ်တက်ရက်တက်နေတာဖြစ်တယ်အိုးသခင်ရှုဒီနေ့ဒီအရာကျွန်မတကယ်တွေ့ကြုံခံစားပါခဲ့ရတယ်ပေါ့เนาะဒါကြောင့်ဒီနေ့ပြစ်တင်ဆွဆွဲခြင်းတွေလာပြီမဲ့เนาะအာပြစ်တင်ဆွဆွဲခံရတဲ့ तू ကဘာမှတော့မဖြစ်ပါဘူးဒါပေမဲ့ဒီနေ့အဲပြစ်တင်ဆွဆွဲနေသူဟာနူလာတလူဖြစ်တယ်ပြီးတဲ့အဲ့အနူတွေဟာသူများစီကူးတယ်เนาะပြီးရင်အတင်းတော်ဟာဘာဖြစ်လဲဆိုတော့ဒီနေ့တကယ်ကိုရတ်တက်သွားနိုင်တဲ့အခြေဒါဟာယနေ့ခေတ်မှလည်းပဲဖြစ်နေနိုင်တဲ့အခြေအနေဖြစ်ခဲ့တဲ့အခြေအနေများစွာရှိပါတယ်ဒါကြောင့်လည်းဒီနေ့ကျမတို့ကအဲ့ဒီအရာကိုတတိထားရမှာဖြစ်တယ်အဲ့တော့စားသုံးခြင်းတွေတော့ရှိနေပြီမဲ့လေကျမတို့ရဲ့အထက်မှာเนาะဘာဖြစ်သွားလဲဆိုတော့ဒီနေ့တီချင်းတွေကပြတ်နှက်သွားတယ်တီချင်းတွေစိတ်ဝင်သွားတယ်ချစ်ချင်းကျမတို့ဆူတောင်းပြီးတော့မှလေနော်မောရှီကလည်းဖျားသခင်မောရှီကလည်းပြန်ပြီးသနာခံတောင်းလျှောက်ပြီးတယ်နော်အဲ့လိုမလုပ်ပါနဲ့ကိုရောမေရီယံကိုပြန်လွတ်မြောက်စေပါပြန်တန်ရှင်းစေပါပြောတော့ခုနှစ်ရက်ပေါ့နော်ခုနှစ်ရက်ဖျားကတက်ပြန်ထုတ်ခါလိုက်ပါနော်တက်ပြန်ထုတ်ခါလိုက်ပါဆိုတဲ့အခါဒီခုနှစ်ရက်ဆိုတဲ့အရာကဖျားကနော်ဒီနေ့ပြစ်ဒဏ်ပေးလိုက်တဲ့အရာပဲဖြစ်တယ်ဒီနေ့ကျမတို့တွေဟာလည်းဒါကိုအဲပြစ်တင်ဆွဆဲခြင်းနဲ့ပြစ်တင်ပြောဆိုခြင်းနော်ဒီနေ့ဝင်လာပြီဆိုရင်တဲ့နော်ကျမတို့ဒီအားလုံးဟာတဲ့များစွာအဲ့ဒါကိုဂရုစိုက်ဖို့လိုပါတယ်အရာများစွာကိုကျမတို့တွေကစိတ်လိုက်မှန်ပါပြောဆိုလိုက်ဖို့မလုပ်ပါနဲ့တဲ့နော်ပြစ်တင်ပြောဆိုခြင်းရှိလာခါ၎င်းဒီအတွင်း၌ပုံကံသောဝိညာဉ်ရှိနေကြောင်းသက်တည်ပြတယ်အဲ့ပုံကံနဲ့ဝိညာဉ်ကဘာလဲဆိုတော့စာတန်ရဲ့ဒရက်တဘာဝပဲဖြစ်တယ်နော်။နတ်ဆိုးစာတန်ရဲ့ဒရက်တဘာဝဖြစ်တဲ့အတွက်ဒီနေရာကနေပုံကံချင်းကအစပြုလာတယ်တဲ့နော်။ဒါကြောင့်စကားတွေကိုအလောတကြီးမပြောပါနဲ့။ယနေ့များစွာသောသူတို့ဟာသူတို့ထက်ရှေ့ကျနေတော့သူတွေကိုဆန့်ကျင်ပြောဆိုကြတယ်သူတို့ဟာအတင်းတော်၌တာဝန်ရှိသောညီကိုမောင်နှမများကိုလည်းဆန့်ကျင်ပြောဆိုနေတော်လဲဤအကြောင်းအရာရဲ့အရေးကြီးမှုကိုတော့သိနာလည်ခြင်းမရှိရနော်တခါတလေကိုထက်အရင်စီနီယာရအရင်ထဲမှာရောက်နေတဲ့အင်္ဂါဝင်ညီကိုမောင်နှမတွေကိုလေချိုက်တယ်လို့ပြောကြတယ်တဲ့ဒါမျိုးပြောတဲ့အရာဟာဘလောက်ထိအရေးကြီးလဲဆိုတာသူတို့မသိလို့တဲ့သူတို့မသိလို့ဖြစ်တယ်ပေါ့နော်ဒါကြောင့်ဒီနေ့မှာအတင်းတော်ဟာဘုရားသခင်ထံမှကျေးဇူးတော်လက်ခံရရှိမှုဆိုပါကသူမတည်တဲ့ဘုရားသခင်ရဲ့ကြုံကိုပြည့်တင်ပြောဆိုတော်သူထံမှမိမိကိုယ်ကိုခွဲခြားထားလိမ့်မည်ထို့သူတို့ဒီနူနာဆွဲနေကြသောကြောင့်
ตูมาดีตัวบุษกาเจ้าสุเลยมีหูเป๋อีเจ้าอย่าดีจันโอดูอินีกูเนี่ยใช่ตัวเจ้าอย่าหูเป๋พี่อาทิตย์ข้างถ้าตัวคุยอ่านอะไรเจ้าอย่าพี่จังหูมีในนี่เจ้าเนี่ยจันโอดูบอกกูอยู่น่าเจ้าว่าบาสีเนาะอาเต็นออกกาเนาะทีนี้เนี่ยเองกาวิมยาวพี่เต็นเจ้าสุเลยอย่าดีกูอาเต็นออกกาตีนี่จ้าเนี่ยข้ามาเนี่ยอาเต็นออกกาตูเนี่ยเจ้าไม่สวยสิสัตว์ทุ่งไปจะไม่ชีดอวิญญาณก็ตัวอันเล่นๆไม่ไปหรอกน้องสก้าพี่เจนเนี่ยไม่ใช่หรอกแต่แม่ตัวเราคุกขนาดเราได้มาเราชินเลยก่อนเนาะแต่ไอ้ที่เตะเช่นเนี่ยสับปีป่าวันนี้นะส่วนทีนี้ถ้าก็ชินเลยก่อนเนาะไอ้เช่นมาทีนี้พี่ใหญ่อันเล่นไม่ใช่หรอกพี่ใหญ่อัตเต็มไม่ใช่หรอกเนาะแต่เจ้าทีนี้จมารุดีเลยแบบคุดูมิวดีคุกขนาดเราได้มาเมียลาบีเดียวยาหาทำอยู่อันนี้ลาเรยูยูลาเรสิจมารุอาชิเช่นพาลูอัมเลยส่วนทุกสุดทางไปบุญยาเดลูอัตอาพี่เด้ก่อนเนาะพี่ไม่มีกูกูเล่นนานาสิจบุยันตัวพี่เด้เนาะพี่เด้สุดสุดที่นี่มันลบุยจีเด้ที่ไม่อยู่สาเจตีหายจีจมารู้สุดสุดทำอยู่เลยมันเปียวมีบุมันลบมีบุยันตัวมีหาสวายจีอันพี่เด้ก่อนเนาะจมารู้ดีมารีมาตาเนี่ยที่ล่าสุดมองหน้ามาต้องยาวยาพี่เด้กูจีแม่สุดเนาะมารีอ่ะพี่เอาอย่างพี่เด้ก่อนเนาะอาศัยคันเนี่ยบ่มาตากาจาร้อนนักการนี่ลูกจี้พิสูจน์ได้บ่พี่เอาชิดจังหวะตัวลูกจี้พิสูจน์เนี่ยตัดตีพี่มาเรียร้อนเนาะทีนี้ต้องเห็นพี่ชิโร่ยังมาเนี่ยนี่เป็นนักบัตรอยู่สิ่งเจ้าตัวพี่เด็กทำแม่ตอนนี้สามีว่าสิ่งเข้าใจล่าสุดตีได้ข้ามาทีนี้พับเชลเลสเนาะตัวเนี่ยเฉียนนี่ค่ะอาเทกันนี่ชิดเช่นปอดเนาะทีนี้กูรอยกูรอน่าลาราน่าจะลุมาจีซ่าจะมามองตีตัวบีก็ยิ่งชัวร์เลยไม่ตีบาบูเดี๋ยวลาซี่ก็เชื่อมเปียนทำยังกว่ามาโอ้เอาน่าเราตีดาบอเลยเนาะน่าสงสารนี่มาเราเชื่อมเปียนทำยังไม่สวยตีดาลีส่วนยิ่งชัวร์เนี่ยอีจ้าเลยเดี๋ยวเช่นน่ะทีนี้จะมาดูเลยมารีเนี่ยมาตาลูเลยยังลูกชอบอะไรเนาะแค่ลูกชอบอะไรกูกูกูรอพี่เอายังชิลูกชอบอะไรมันจะมาดูส่วนเนี่ยถ้าเราชอบลูกชอบเนี่ยกูส่วนจะมาดูมีจีน่ามาส่วนน่าอยากทำชิวนี่ได้หาตะเคียนพี่เนี่ยพี่นี่เนาะไอ้รอทีนี้ลูกชอบเนี่ยพี่เอาด้วยลูกเตะลูกนี้เนี่ยอาศัยคันนี้เนี่ยพี่เอาถ้าชิดตาไปลีบอ่ะเนาะสวยขาจ้าเราทำให้ตะเกียสามีเวลาจะมาดูจัดเตะตะเกียจัดเตะเนาะทีนี้มารีเนี่ยมาตาหาโอ้กูรอหุ่นเตะลีเนี่ยไอ้น่ารออ่าอติญญาณนี่อติญญาณนี่ตามญาณอะไรเนาะทีนี้เราส่งตัวเชิงมาเราเชิงพยานทำยังไม่สวยตีเดลีเดอะคุกูรอไม่ชิบุเลกูรอไม่ชิโรจมามองเตบีเลเนาะมหุบาบูตูทำยังมาบ้าสอหุเดลีเอ็มมาตัวอติเดจิเป็นเนาะโอ้คิดชูคิดชูเมียจ่าเลยลูกเกี่ยวอะไรคะจีจ้าตัวล่าสุดก็ยังชิโรลีเมียจ่าเฮ้อคุเป็นมาเลยล่าสุดก็เป็นมาทานเลยสอมาตัวนี้เรากูรอปกตังนี่บีนั่นสอนี่บีสออะไรแบบนี้สอกูอยากเห็นมันอยู่ซะเจ็ดดีกูยงท่าได้อียาดีกูตีท่าได้อียาอ่ะตีได้หมดเลยสู้แล้วกันเปียท่าละเนาะลงว่ากูทีนี้คอนฟิเดนซ์พี่สิกูยงท่าได้อียากูตีท่าได้อียาสอขาจ้าเราเอาสอนเนาะเนี่ยล่าสุดเนาะยีทำยังเชิงกูยิ่งชัวแต่ตีเปียแค่ได้ก็มาตัวดูแบบนี้เลยโอ้ทีนี้น้องตายยาตัวอะไรกันเนาะไอ้เนี่ยมาลาสุกาลีบลูลูเลสว่ามาป่าเปล่าลาสุกาลีพี่เอาลูกจีเรพี่น้องไล่เดสว่าเลยมาป่าเปล่าลาสุกาลีบลูลูเลสว่าเลยมาตีทำไมลาสุกูจะมาดูตีดาวตีจริงกูพี่จะโดนลูลูไปตีเนาะทีนี้จะมาดูเลยเบ้ทีนี้สี่ขันจีนี่พี่ชินี่พี่นี่ได้จะมาดูทำไมแต่ตีไม่ใช่เปล่าทีนี้จะมาดูว่าเลตุยป่าไปเลยลาสุพี่อ่ะตีจริงกูพี่จะโดนตีพี่อ่ะไหมเป็นจริงว่าพี่จะโดนดูเป็นจริงว่าด้วยจงคันสายอะไรพี่เด็กมารีเนี่ยมาตากาเป็นจริงว่าพี่จะลาจูว่าเป็นจริงว่าพี่จะเลยเป็นจริงว่าพี่จะเลยเด็กลาจูว่าอัตต์จริงจริงว่าด้วยจงคันสายอะไรพี่เด็กทีนี้จะมารู้ดีเลยเนาะกูอยากตีดีกูอยากเทมีอยู่ซะจะดีเยสุบอกเทนเลยเลยจีเทนเลยเลยเอเทนเลยเลยเจ้าเลยวันเลยเลยงูดีเลยสกุลงดีเนี่ยตุนยาชีริมาเราเนาะเยสุบอกพี่เต็มสุดสวยจ้าเลยเนาะเอ๊ะน่าสนุกมากเลยตู้เช็คกันตัวถ้าจะเอาทีนี้จะมารู้อารมณ์อ่ะทีนี้มารีมาตาลูยังสิขันจีเนี่ยลูยังชอบแต่มาตาลูอติญญาเลยยังแต่งสวนนี่มารีลูมีบ่เนาะแต่งสวนนี่แต่แม้จะมารู้มาลาสุรุอัตตาไม่ใช่เนี่ยชีนี่เป็นผิดเองเนาะเล็ดด้วยกันจะมารู้บางทีเลยอติขันจีเนาะที่เอียวแค่ตั้งบุบไปเลยเนาะถ้าจะเอาเอริเอียมโหผู้ส่วนจะมารู้อติโนอัตตาเลยมาเนาะยตนาลีจะส่งตียาลีผิดลาบีส่วนเนี่ยจะมารู้บางทีเลยชิชิมิริอันนี้ผิดตัวไหนเนาะถ้าจะมาลูทีนี้จะมาลูอยากแท้มาเนาะอควินอานาพยาปีท่าเรตุรีเนาะปีอแท้มาปกุคริตโตชีเดจะมาลูเองกาวันที่ที่แท้มาปกุรอคริตโตชีเดถ้าจะ
จมารู้ฮะเช็คตัวลูกเบียวจีบุ้มหกเนาะเช็คตัวลูกเบียวบุ้มหกคุณจมาส่วนเนี่ยยังเล็กจีเนี่ยกูยังคิดเนี่ยเนาะกูเนี่ยยี่มาลูนี่เนี่ยเองกาวเองเนาะมาดีสมาชิกครูบาลูส่วนเนี่ยจมาก็วิ่งยังไม่เล็กจีบุ้มเลยเนาะยังคิดมีแต่เนี่ยตุ๊ดูนี่ละเนี่ยจานาเรื่องข้ามาเช็คตัวลูกเบียวจานาไม่หกูอะไรวิ่งยังเนาะไม่เนี่ยแต่กูเนาะทีเนี่ยเบียวแม่ส่วนเนาะกูเนี่ยตุ๊ดูนี่กูเนี่ยนี่เนี่ยเปล่าไปชิดแต่ตัวเงี้ยจริงๆนี่อามาริลูกนี่ลูกเนี่ยวิญญาณโอ้กูจะมารู้จักสัมผัสเลยเนาะปกติเรากูพยายามพิมพ์เอาอย่างมาพิจารณาเอริยาคุยเลยคุยตลอดจะมาเลยเอริยาพยายามลิจินเนี่ยก่อนเนาะส่วนข้าจะรอตะขาลิจมารู้ว่าสาตงเจนีลาบิสิเซงกานีเดมาวิญญาณลิจินนั้นมีเลือดแต่ก่อนเนาะมโหป่าวเชนได้มาปกติเราพยายามบุลูเลยสกาดิวใจตุลูเปียวหูมหูเทมีอยู่ซาเชติวใจตุลูเปียวหูมหูเปียวลูเปียวลูเปียวไหลแต่ไงบาพิจารณาเลยส่วนเอริยาเดียเนาะทีนี้อัตแทสีอัตแทที่ยากกว่าแต่เดพยาสีมังเงินที่ใครตัวสีไหนเนี่ยสกลงนี่ที่มีอยู่ซาเจตีปาตัววิส่วนจวารุอนุรีพิตัววิพิเตกเนาะแต่เจ้าทีนี้เนี่ยมาพยาที่เขียนอควิอานาสวาคริตโตคุโรไทยแม่พิเตมาอุสังดูรูปย่อยจวารุอุสังนี่ได้ดูรีเวตัวมีบุญหมกุก็เองกาวินิอติติได้มาคริตโตส่วนปกุโรชีได้อัตแทจามุรุจวารุทุปกุโรอติที่ใครเนี่ยนับตัวสีแม่ยามุรีเนาะอัจฉริยะต้องสกัดหรือแล้วมาเปลวเบเน่เนาะอัตแทเนี่ยใช่เนี่ยยาหรือว่าเปลวผู้พิเตลูกก็ยาหรืออัจฉริยะสันเนี่ยเปลวมีดาววิญญาณแบบยันเล่ปีออกมาจวารุอัจฉริยะในปกุโรเนี่ยเนาะเด็กเจสันนิบุญญาเปลวอัตเตที่อามุยากาตาเล่ที่นี่ขนาดเราเต้นเราอัตแทตากูอัจฉริยะโอ้โหมาเปียแทบีตัวหาสีไหนเนี่ยขนาดเราอัตตาหูยัดตันตัวหาสีไหนเนี่ยนูนาสวยเลยตีเช่นรู้ดีกูกูเย่เองกาวันนี้กูกูได้เนาะทีนี้อัตเต็นอะไรมามาอยู่สามีกูอัตุเยจีเย่สุรากูทีนี้มาเปลี่ยนเลยพี่ออกมาเนี่ยเองกาวันนี้กูมาทำงานกูซีเซมาเลยยาวสิ่งประมาณเลยกูรู้เจอว่าเช่นตายขันสายมาสิอเมน